အားလုံးမင်္ဂလာပါယူကေမန်ချက်စတာယူနိုက်တက်ကဘရိုက်တန်ကိုသူတို့အိမ်ကွင်းမှာကန်ရမယ်အိုက်ပွဲတော့အားလုံးသိထားတဲ့အတိုင်းကျွန်တော်တို့ယူကေမှာရှင်းနိုင်တဲ့ဆန်ငါးမိနစ်ကမယ်မြန်မာစံနှုန်းချိန်ဆိုတော့နနက်2နာရီနဲ့48မိနစ်ပေါ့ဒါပေမဲ့ဒီပွဲနဲ့ပတ်သက်လို့ဒါဒီမန်ချက်စတာယူနိုက်တက်ရဲ့နီးပြားကနောက်ဆုံး press conference မှာပြောခဲ့တဲ့စကားလေးတွေကျွန်တော်ပြောပြချင် pressing team ပေါ့ဗျာ press လုပ်တဲ့ပုံစံဘာကြောင့်အမဝင်ရတာလေ तू बोलो तो आज इन्हें सिस्टम में लेशी मंचेसा यूनाइटेड चौंटू इन्हीं आरे चाऊने को तू प्योला रे अधिका का सॉम टाइम ये बाली ने पुए मा अधिका तू एड्रेस लो उठा रे ताबे में ताटीनिया मा मंचेसा यूनाइटेड ये अतिंगाओ सा हैरी मैग्वायर ने पत्ता लूले तू म्याजी प्यो के रे अधिका का बाले सुरो मंचेसा यूनाइटेड अतिंग हा त्रो म्योलिन था रे ता ပြောမလေ pressing team မဟုတ်ဘူးလို့ तू ကဝင်ခံလိုက်တယ်ပြောချင်တာကလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်တည်းကနေဒီ pressing ပုံစံမျိုး ကစားတဲ့ system ကိုသူတို့ကစားထားတဲ့အသင်းမှုတော့ချက်ချင်းကြီးဒါ pressing game ကိုကစားနိုင်ဖို့ဒီ system ကိုအဝင်ကွင်ကြကစားဖို့ဆိုတာကအမတန်ခက်ခဲလွန်တယ်လို့ သူကဒါသူ့ရဲ့အသင်းဘော်ကိုကာကွယ်ပြောကြားလိုက်တယ်ဒါကတပိုင်းပေါ့ဒါနှစ်တာကာလအတွင်းမှာ United မှာ press လုပ်တဲ့အခြေအနေကမှားနေတယ်ဒါကစားခဲ့တာမှုတ်တဲ့အတွက်ဒါ pressing team ဖြစ်ဖို့ ဒါလက်ရှိသူသွားတဲ့ system ကမအောင်မြင်တဲ့အခြေအနေကိုသူသုံးသပ်ပြီးတော့ ဒါခါလေးကြာရင်မလိုလားဘဲနဲ့သူတို့ press လုပ်ပြီးတော့မှ တကယ်ဆိုရင် အကုန်လုံး press ရမယ်စာဒါတချို့တစ်ဝက်ကဒါ pressure ပေးပြီးမယ်တချို့တစ်ဝက်ကမလိုက်လာတဲ့ခါမှာလိုတာတဲ့ပုံပြီး speed တွေဖြစ်ခဲ့တဲ့အကြောင်းတွေကိုသူဝန်ခံတယ်ဒါပေမဲ့အဓိကဒီပြောသွားတဲ့အချက်တစ်ချက်ကဘာလဲဆိုတော့ Manchester United အသင်းအနေနဲ့ဒါသူကိုယ်တိုင်ကရောယူနိုက်တက်ဘက်ကရောစဉ်းစားထားတဲ့ concern မှာ Harry Maguire နဲ့ပတ်သက်တဲ့ performance ပေါ့ Harry Maguire က ဒါဝက်ဆန်ရဲ့ဘွယ်မှာခြေစွမ်းအရန်ပြခဲ့တယ်ဆိုတော့သူသုံးသက်ပြတယ်ဝက်ဆန်ရဲ့ဘွယ်မှာသူဘယ်လောက်ထိကောင်းခဲ့တယ်ဒါဘန်လီနဲ့ဘွယ်မှာရောဒါဟိုတနေ့ကဆောင့်တန်တဲ့ဘွယ်နှစ်ပွဲလုံးမှာသူ့အတွက်ဆိုးရွားစွာခြေစွမ်းနေပြခဲ့တယ်ဒါဆိုးရွားတဲ့အခြေအနေမျိုးနဲ့ရင်ဆိုင်ခဲ့ရတယ်ဒါပေမဲ့သူဟာကျွန်တော်တို့အသင်းရဲ့ အရင်ဆိုရှယ်လက်ထက်ကသူ့ကိုနေရာပေးထားသလိုအင်္ဂလန်လူဝေးစင်တဲ့မှာလည်းသူဟာဗိုက်ကပ္ပရင်ဖြစ်တဲ့အတွက်အရေးပါတဲ့ရိုးမှာကစားနေသူတယောက်ဖြစ်တယ်တော့ဒါဆောင်တန်တဲ့ဘွယ်မှာဘရူးရာအပါဝင်ကစားမအချို့ရဲ့ဒါဘယ်လိုပြောမလဲဒါဟီမီလေးလောက်တာကိုခံရတဲ့အခြေအနေမျိုးရှိတဲ့အချိန်မှာဒါပေမဲ့မန်ချက်စတာယူနိုက်တက်ရဲ့နီးပြားရန်ရက်ကတော့မကွိုင်းယားကသူ့တို့အနေနဲ့ဘယ်လို
United ye ating kong song pi tu sashi me lu pyo lai de. Di nia ma Manchester United ating ga so bai nong ga Bruno Fernandes ku be ating kong song pi ma la. Da bi De Gea ga ating kong song phit tin la su de tadin ni le tat khe de. Yin nong ga Manchester United ga Ashley Young ga ating kong song ma lou khin ma Antonio Valencia Valencia ga ating kong song phit de. Valencia ma tai mi ma Michael Carrick pi lo ma Valencia phit de. Pi de chein ma Valencia thwat twa de chein ma Ashley Young ating kong song phit la de chein. Ashley Young ကလည်း Inter Milan ကိုပြောင်းသွားတဲ့အချိန်မှာအသင်းကောင်းဆောင်ရာထူးအတွက်ဒါဗီ ဒေ ဟေယာ ကိုသူတို့ရထားခဲ့တယ်ဒီကြားထဲမှာ Manchester United ရဲ့ကွင်းလေးသားမှာဖော်ပါကိုတိုင် Jose Mourinho လက်ထက်မှာလက်ထောက်အသင်းကောင်းဆောင်ဖြစ်ကစားကွင်းရပြီးတော့မှ Mourinho နဲ့ပြဿနာတက်ပြီးတဲ့နောက်ပိုင်းမှာသူလည်းထပ်ပြီးတော့မရတော့ဘူးအဲ့နောက်ပိုင်းကစာလို့ဒါ Maguireရ ဟာ Ashley Young ထွက်သွားပြီးတဲ့အချိန်မှာအမြဲတမ်းအသင်းကောင်းဆောင်ဖြစ် ဒေ ဟေယာ ကိုကြိုပြီးရခဲ့တယ်ဆိုတော့ United ရဲ့နီးပြကိုယ်တိုင်ကကလပ်အသင်းကတာဝန်ရှိသူတွေကရော လက်ရှိသူ့အခြေအနေအရရော Harry Maguire ဟာ club captain ဖြစ်တဲ့အတွက်သူ့ကိုအသင်းကောင်းဆောင်ရာထူးကဖယ်ရှားဖို့အစီအစဉ်မရှိဘူး West Ham နဲ့ပွဲမှာပြသခဲ့တဲ့ performance နောက်ဆုံးနှစ်ပွဲမှာသူရုန်းကန်ရပေမဲ့သူဟာအသင်းရဲ့အသင်းကောင်းဆောင်ဖြစ်ဆက်ရှိမယ်လို့ပြောသလို pressing game ဟာ ကျွန်တော်တို့အနေနဲ့ ဒီနှစ်ရာသီမှာတော့မဖြစ်နိုင်ပေမဲ့နောက်ရာသီမှာဒီ pressing game အတွက်သူတို့တိကျပြင်ဆင်သွားမယ်လို့ဒါ Brighton နဲ့ပွဲမှာတိုင်မီမှာနီးပြ Ranier ကဒါသတင်းတောက်တွေကိုဖြေကြားခဲ့တယ်ဆိုတော့ Manchester United ပြည်သက်တွေကရောဘယ်လိုမြင်လဲ Harry Maguire ရဲ့လက်ရှိအခြေအနေကကျွန်တော်တို့မြင်တဲ့ Maguire Leicester City မှာကစားတဲ့ Maguire အင်္ဂလန်လေဝဲစင်မှာကစားတဲ့ Maguire နဲ့တခြားစီဖြစ်နေတဲ့အချိန်မှာဒီသူ့ရဲ့ pressure ဖြစ်တယ်ပေါ့အဓိကပြဿနာကသူကဟို pace ကနှေးတာထက်
ဒါသူကအမအရန်ကျူးလွန်တာပေါ့။ဥမာပြောချင်တာကဥမာအရင်တော့ကအာဆင်နယ်မှာဆိုရင်ဖာမာတီဆက်ကဆိုတော်တော်ကိုနှေးတဲ့ကစားမမျိုးဖြစ်တယ်။ဒါပေမဲ့သူ့ရဲ့အတွေ့အကြုံနဲ့သူကကောင်းကောင်းထိန်ကစားနိုင်တယ်ကျွန်တော်မှတ်မှတ်ရရချက်စီးနဲ့ကန်တဲ့ဒါအာဆင်ဗင်ဂါရဲ့ဒါနောက်ဆုံးနှစ်မတိုင်ကအာဖရိကဘောလုံးပွဲဆိုရင်ဒါတော်တော်ကိုကောင်းကောင်းကစားနိုင်ခဲ့လို့မာတီဇက်ကညံ့ခဲ
လုံးဝဖယ်ရှားသွားမှာမဟုတ်ဘူးလို့နီးပြားကတော့ပြက်ပြက်သားသားပြောလိုက်တယ်။ဆိုတော့ Manchester United ပြည်သက်တွေကဘယ်လိုမြင်လဲ? Maguire ဘယ်လိုမြင်လဲ? Maguire ရဲ့အခြေအနေနဲ့ United ရဲ့ pressing game ဘယ်လိုမြင်လဲ? ဒါနီးပြားကတော့ဒါသူ့ရဲ့အမြင်တွေကို Brighton နဲ့ပွဲမတိုင်ခင်မှာထုတ်ဖော်ပြောကြခဲ့ပါ။ဒါပြည်သက်တွေကိုယ့်ရဲ့အမြင်တွေကိုကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။ဒါ Manchester United ဘက်က Manchester United နီးပြားကိုယ်တိုင်ကရောနွေရာဒီမာသူ့အနေနဲ့ pressing game ကို ပြောင်းလဲသွားနိုင်မယ်လို့ရောထင်လား။လက်ရှိနေထားရလုံးဝအလုပ်မဖြစ်တဲ့ဒီ 4-2-2 formation တို့နောက် 4-2-3-1 formation မှာတော့မှသူ့ရဲ့ကစားကွက်မှာအမ်ဝင်တဲ့အခြေအနေမျိုးနောက် Cristiano Ronaldo ရဲ့အခြေအနေဒီအားလုံးကိုကြည့်ပြီးတော့ United ကရော pressing game ကိုပြောင်းနိုင်လားတစ်ဖက်ကရောဒါ Maguire ကိုရောအသင်းကောင်းဆောင်နေရာမှာဖယ်ရှားခဲ့မယ်ဆိုရောဘသူ့ကို ထားတဲ့နယ်လို့ထင်လေဒါပေမဲ့နီးပြားကတော့ယူနိုက်တက်ကရောနီးပြားကရောမကွာရအသင်းကောင်းဆောင်ဖြစ်ဆက်ရှိမယ်လို့အတည်ပြုထားပါတယ်အားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်